ငါမတက်တာတော့ကြပြီအပေါင်းအသင်းများစုမိတဲ့အခါငယ်စဉ်ကကြောင်းတွေပြန်ပြီးပြောပြတဲ့ဆိုမင်းတဲ့မင်းနာမယ်မင်းကြောင့်များရောက်လာရင်ပြောရင်စိတ်ထိကြိုက်တယ်မင်းကတော့တို့နဲ့ပါမလားပဲအမောင်ထဲမှာဆက်ရှောင်နေစေ Sundays could come in my way. Could have team me there. Sasole me not done. Just ya much it do ye. Chicken lottery do. Long car yet land river. So jama chain. Young Twitter me up a lave. Mountain ma set shall easy. Mingaro way say Dogaro way gane suit down me Young fellow love meow nine months me solo watching me milo watching me a chow me like I know to me how she be trying to be me go Johnny me She let my jibon out go die. Moon and say lily point. Ain't Piamalo and shout las it. Dini puedo soda. Yajana twella dure. Twila matila me. Jame one twabi. Young trapo so pia. Darile. Namino. Pio pia jene. Dogaro pia jane pia out. Mingaro way nene say Dogaro way gane suit down me Young fellow love meow nine months me solo wayen me milo wayen Pia chow ne me like I know So me how did we Pie twa la vi mingo Juni meမိုက်တယ်မလိမ္မာဘူးမိုက်တယ် ကဲတော့ဒေါင်းနဲ့ပင်လယ်ဓမြတို့ရဲ့တီဆိုရှင်ပြိုင်မှုဖြစ်ပါတယ်ဦးရိုင်းထင်မြင်ချက်လေးစပြီးတော့ဒေါင်းကိုပြောပြပါဒေါင်းကိုပြောပြပါဆိုလို့ရှိရင်စထွက်လာကြတဲ့ကဆိုတဲ့ဥစ္စာတော်တော်လေးကိုပြင်းလေးနဲ့ဟလာဒီတချင်းလေးကသူကနည်းနည်းလေးမြူးကြွလေးကိုခုနကတော့ကျတော့အမှိုင်လေးဆိုရတာဒီကကျတော့အကြွလေးပြန်ဆိုတဲ့ခါကျတော့အဲ့ကာလာကိုအပြင်းဖော်နိုင်ပါတယ်ခင်ဗျာနော်မိုက်ပါတယ်အရင်ကောင်းပါလေကဲမိုက်တယ်ကောင်းတယ်သူ့တော့မပြောတော့နော်ဟမ်နှစ်ယောက်ဆုံးတော့မဲမဲကြီးဆိုတိုးမဲကြီးဆိုသူတို့နှစ်ကောင်မဲနဲ့တွေ့ဟုတ်တယ်တိုးမဲကြီးကိုအကြောင်းကိုဆိုကြတာပါဟုတ်ကဲ့မပြောပြပါဦးနှစ်ယောက်စလုံးနဲ့ဒီတချင်းလေးနဲ့အရန်ကိုလိုက်ဖက်တာပဲတကယ်ကိုသူတို့အတန်နေနဲ့လေဒီတချင်းနဲ့ကအရန်ရတာရှိတယ်နားရတာအရန်ရှိသွားတယ်နားထောင်လိုက်ရတာပြီးတော့သူတို့ပျော်နာလေဘာပြောဒီအဖွဲဒန်ဆာအဖွဲနဲ့ကလည်းသူတို့ပျော်တာပေါ့နော်ပျော်စရာပြန်ကြတော့ပြီးတော့နှစ်ယောက်သားတိုင်ပင်နေကြတယ်အဲ့ဒါဘယ်တယောက်ကကောင်မလေးကပြန်ပြီးပြောနေဘယ်တယောက်ကိုတော့မထိနေတယ်ဘယ်တယောက်ကတဲ့ငါအတွက်တယ်ဘယ်တယောက်ရင်းယူတယ်ဟုတ်လားမသိဘူးတိုင်ပင်နေတာလားပြည့်နေတာခေါ်ရိုက်မယ်ရုပ်ကတိတာအလကားစားတာပါရန်ကောင်းပါတယ် performance တွေရောအတန်တွေရောသချင်းတွေရောရန်လိုက်ဖက်တယ်ကျွန်တော်လည်းအရန်ဝမ်းသာပါတယ်ဘာလို့ဝါသနာပါတော့အရန်ဝမ်းသာပါတယ်အော်ရန်ဝမ်းသာတော့ပါသေးဝါသနာပါဘာလဲမခံလေးရဲ့ကျွန်တော်ဟိုးငငယ်လေးတွေကကြိုက်ခဲ့တဲ့သချင်းကိုအရန်ဆိုရလို့ဝမ်းသာတယ်လို့ပြောတာဟုတ်ပါပြီငငယ်လေးတွေကကြိုက်ခဲ့တဲ့သချင်းဆိုတော့သူငငယ်လေးကအဲ့ဥပဒေရဲ့သချင်းဆိုတော့သူကဘယ်ပဲလောက်ရှိဘယ်လိုက်မယ်3လင်းနေအောင်ရှိမလား3လင်းနေလားပေါ့3လင်းနေရစကားတော့ပြောတယ်ဒီပါဟဲ့ဒီလောက်ဆိုတာအရင်ကောင်းတယ်ဆိုရင်ဒါဒီနှစ်ယောက်စလုံးကိုပြောတာပါနည်းနည်းရစတာတွေတော့မဖြစ်နိုင်ဘူးတော်တော်ကျဲတဲ့တော်တော်ကြီးကျဲတဲ့စတာတွေဖြစ်ပါလိမ့်မယ်တော်တော်ကြီးကျဲတယ်ဟဲ့တော်တော်ကြီးတယ်သူဆို